င်္ဂလာပါရှင်။တောင်လင်တိုင်းရဲ့ဒီနေ့တာနောက်ဆုံးရသတင်းများစုစည်းမှုအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ကျမချီလီပါ။ဒီကနေ့2024ခုနှစ်မေလ4ရက်နေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ကလကုတ်ကျွန်းတိုက်ပွဲစစ်ကူလာတဲ့စစ်ကောင်စီကား3စီးမီးရှို့ဖျက်ဆီးခံရတဲ့သတင်း။စစ်ကောင်စီအကျဉ်းထောင်တွေမှာလိမ်မိုင်းဆိုင်ရာအမျက်ထုတ်မှုပုံမှုများပြားလာတယ်လို့ PPNM ပြောတဲ့သတင်း။မုတ်ပလင်ဂိတ်တိုက်ခိုက်မှုမှာစစ်ကောင်စီတပ်ဖွဲ့ဝင်၄ဦးသေဆုံးခဲ့တဲ့သတင်းအပါအဝင်နိုင်ငံတကာသတင်းမှာတော့လိုင်ဘေးရီးယားမှာပထမဆုံးစစ်ရာဇဝတ်မှုတရားရုံးဖွင့်လှစ်မဲ့အကြောင်းလို့ကိုတင်ဆက်ပေးပါမယ်ရှင်။မွန်ပြည်နယ်ရေးမြို့နယ်ကလကုတ်ကျွန်းတိုက်ပွဲအတွင်းစစ်ကူလာတဲ့စစ်ကောင်စီကား3စီးကိုတော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကမီးရှို့ဖျက်ဆီးလိုက်တယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။ပြီးခဲ့တဲ့မေလ2ရက်နေ့ည7နာရီချိန်ခန့်ကကလကုတ်ကျွန်းမှာတက်ဆွဲထားတဲ့စစ်ကောင်စီရေတပ်စခန်းကိုတော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေဝင်ရောက်တိုက်ခိုက်ရာကနေမေလ3ရက်နေ့မနေ့အစောပိုင်းအထိနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့တာပါ။အဲ့ဒီတိုက်ပွဲအတွင်းလမိုင်းမျိုးကနေအင်စီကား3စီးနဲ့စစ်ကူလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာကားတွေကိုကော့တွတ်ကျေးရွာကရိုးစိတ်မှာရပ်ထားပြီးကလကုတ်ကျွန်းကိုဆက်လီတွေနဲ့စစ်ကူတွားရောက်ခဲ့တာပါ။ကော့တွတ်ကျေးရွာကရိုးစိတ်မှာရပ်ထားတဲ့စစ်ကောင်စီကား3စီးကိုမေ3ရက်နေ့နေ့လယ်2နာရီအချိန်ခန့်မှာတော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်မီးရှို့ဖျက်ဆီးခဲ့တာဖြစ်ပါတယ်။အဲဒီနောက်ကလကုတ်ကျွန်းကနေပြန်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာကားတွေမီးရှို့ဖျက်ဆီးခံလိုက်ရတာကြောင့်ကော့တွတ်ကျေးရွာကဟိုက်ဂျက်ကားတွေကိုခေါ်ယူပြီးလမိုင်းမြို့ထံပြန်သွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မီးရှို့ဖျက်ဆီးခံရတဲ့ကားတွေဟာမော့ကနင်အခြေဆိုင်စစ်ကောင်စီရဲ့ခလာရ106တပ်ရင်းနဲ့ခမရ988တပ်ရင်းကနေထုတ်နှုတ်စစ်သားတွေလိုက်ပါလာတဲ့ကားဖြစ်တယ်လို့သိရပါတယ်။ကလကုတ်ကျွန်းတိုက်ပွဲအတွင်းစစ်ကောင်စီဘက်ကအရာရှိတအူးသေဆုံးပြီးတပ်ဖွဲ့ဝင်အချို့ဖမ်းဆီးခံခဲ့ရသလိုစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ဒေသခံပြည်သူနေအိမ်တွေအပါအဝင်ရိုဗာချန်တွေလည်းမီးလောင်ပျက်စီးတာတွေရှိခဲ့တယ်လို့သိရပါတယ်။တိုက်ပွဲဖြစ်စဉ်နဲ့ပတ်သက်ပြီးစစ်ကောင်စီအပြင်တော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကလည်းလက်ရှိအချိန်အထိတစုံတရာသတင်းထုတ်ပြန်တာမရှိသေးပါဘူး။အနာသိမ့်ပြီးနောက်ပိုင်းစစ်ကောင်စီရဲ့အကျဉ်းထောင်တွေထဲမှာလိင်စိတ်ခံယူမှုကွဲပြားပြီးအကျဉ်းသားတွေဖြစ်တဲ့ LGBTQ+ တွေဟာလိင်မိုင်းဆိုင်ရာအမျက်ထုတ်မှုတွေကိုလာတိုင်းနှီးပါရင်ဆိုင်ကြုံတွေ့နေရတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ထံကသိရပါတယ်။ဒီသတင်းကိုတော့အေမီကတင်ဆက်ပေးထားပါတယ်။ချင်းတော်တွေမှာမတရားဖန်ဆီးထိမ့်သိမ်းခံရတဲ့လိင်စိတ်ခံယူမှုကွဲပြားသူ LGBTQ+ တွေများစွာရှိနေပြီးအချင်းတော်အာဏာပိုင်တွေရဲ့ဖိနှိပ်မှုကိုနိုင်ငံရေးကျင်းသားနှီးတူခံကြရသလိုတခြားနှစ်ကြီးကျင်းသားတွေရဲ့လိင်မိုက်ဆိုင်ရာအမျက်ထုတ်မှုတွေပါရင်ဆိုင်နေရတာဖြစ်ပါတယ်။ပြီးခဲ့တဲ့2022ခုနှစ်စက်တင်ဘာလမှာစစ်ကောင်စီရဲ့မတရားဖန်ဆီးခြင်းကိုခံခဲ့ရပြီးပုံမှန်မျိုးစုံနဲ့ထောင်ဒဏ်66နှစ်အမိန့်ချခံရတဲ့အသက်24နှစ်ရွယ် LGBTQ+ နိုင်ငံရေးကျင်းသားဖြစ်တဲ့ရဲရင်ကိုခေါ်ရဲရဲအားအင်းစိန်ထောင်မှပြောင်းရွှေ့ခဲ့ပြီးတာယဝတီထောင်ရဲ့ကာကြီးတိုက်မှာတီးကြားထိန်းသိမ်းထားတာဖြစ်ပါတယ်။အဲဒီနောက်ခုနှစ်ဖေဖော်ဝါရီလပထမပတ်တည်းမှာတေတံအမိတ်ချခံရရတဲ့ဒတိုက်တဲ့နေပြူးကြီးဆိုတဲ့အကျဉ်းသားမှရဲရင်ကိုခေါ်ရဲရဲအားမရင်းကျင်းမှုဖြစ်ပွားခဲ့ပြီးမရင်းကျင်းမှုကိုညှင်းဆန်တဲ့အတွက်ကြောက်စရစ်ခဲနဲ့ရဲရဲအားဥကောင်းကိုရိုက်နှက်ခဲ့တဲ့အတွက်အကျဉ်းထောင်စည်းရုံမှာစေကူသားမှုခံယူခဲ့ရတယ်လို့ PPNM ကထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်ရဲ့ဦးဆောင်ကော်မတီဝင်ကိုတိုက်ထွန်းကလက်ရှိမှာနိုင်ငံရေးအကျဉ်းသားတွေဟာအာရုံစိုက်ခံရမှုနေပါတဲ့ပြင်အဲ့ဒီထဲမှာမှအကျဉ်းသားတွေဖြစ်တဲ့ LGBTQ+ တွေပေါ်လိမ်မိုက်ဆိုင်ရာအမျက်ထုတ်မှုတက်တာကင်းလွတ်နိုင်အောင်ဝိုင်းဝန်းတောင်းဆိုပေးကြဖို့တန်လင်တိုင်းကိုပြောပါတယ်။တစ်ဖက်မှာလည်းစစ်ကောင်စီရဲ့ပြည်ထရေးဝန်ကြီးဌာနကနိုင်ငံရေးအကျဉ်းသားတွေကိုအုပ်ချုပ်ဖို့အတွက်အခြားရာဇဝတ်အကျဉ်းသားတွေကိုခန့်လိုက်တဲ့အခါအရွယ်ငယ်ပြီးမှနုနယ်နယ်ရှိတယ်လို့ထင်ရတဲ့အကျဉ်းသားတွေနဲ့LGBTQ+ တွေကိုဥတီချက်ထားပြီးလိမ်မိုက်ဆိုင်ရာအမျက်ထုတ်မှုနဲ့အဓိပ္ပာယ်ချင်းမှုစ조사လာကြတယ်လို့သူကဆက်ပြောပါတယ်။ဒါအပြင်စစ်ကောင်စီရဲ့အကျဉ်းထောင်အာဏာပိုင်တွေမှပြင်မှုကျူးလွန်တဲ့တခြားအကျဉ်းသားတွေကိုထိရောက်တဲ့အပြစ်ပေးအရေးယူမှုတွေမရှိတာကြောင့်ထောင်အာဏာပိုင်တွေနဲ့ကျူးလွန်တဲ့သူတွေကိုအားပေးအမြောက်ရာရောက်နေတယ်လို့သူကဆက်ပြောပါတယ်။လက်ရှိမှာစစ်ကောင်စီရဲ့အကျဉ်းထောင်တွေဟာရှေ့တန်းစစ်မြေပြင်တစ်ဖွဲဖြစ်နေပြီးနိုင်ငံရေးကျင်းသားတွေဟာအကျဉ်းထောင်အာဏာပိုင်တွေရဲ့ဖိနှိပ်မှုမျိုးစုံကိုခါးဆင်းရင်ဆိုင်နေရတဲ့ပြင်ဒုခွင့်ရေးချိုးဖောက်မှုတွေကိုလည်းရင်ဆိုင်နေရတာဖြစ်ပါတယ်။ပြီးခဲ့တဲ့ဧပြီလ18ရက်နေ့ကလည်းမြကြီးနားကျင်းထောင်မှာစစ်ကောင်စီရဲ့လူငယ်ခွင့်နဲ့ပတ်သက်ပြီးထောင်တွင်းဆန္ဒပြပွဲမှာအကျဉ်းထောင်အာဏာပိုင်တွေရဲ့ပြစ်ခတ်ဖြိုခွင်းမှုကြောင့်နိုင်ငံရေးကျင်းသားပါဝင်ကျင်းသား9ဦးသေဆုံးခဲ့ပြီး10ဦးကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။စစ်တပ်အာဏာသိမ်းကာလ3နှစ်ကျော်တွင်စစ်ကောင်စီရဲ့မတရားဖမ်းဆီးခြင်းခံရသူစုစုပေါင်း26,620 ဦးရှိတယ်လို့နိုင်ငံရေးကျင်းသားများကူညီဆောက်ရှောက်ရေးအသင်း AAPB ရဲ့ချက်လက်တွေကသိရပါဗျ။
မွန်ပြည်နယ်စိုက်ထုံမြို့နယ်မော့ပလင်လမ်းဆောင်စစ်ဆေးရေးဂိတ်တိုက်ခိုက်ခံရတဲ့ဖြစ်စဉ်အတွင်းစစ်ကောင်စီတပ်ဖွဲ့ဝင်၄ဦးသေဆုံးခဲ့တယ်လို့စိုက်ထုံတော်လိုင်းအင်အားစုKIFကမေလ9ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။ဒီသတင်းကိုတော့ပိပိကပြောပြပေးမှာဖြစ်ပါတယ်။မော့ပလင်ဂိတ်ကိုပြီးခဲ့တဲ့မေလတရက်နေ့မှာကရင်မျိုးသားလူမျိုးရေးတပ်မတော်KNLA အဒီတိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်၄ဦးသေဆုံးပြီးအရာရှိနယ်ရဲမှအပါအဝင်ဒေါ်လာရင်းအင်အားစုပူးပေါင်းတပ်ဖွဲ့တွေကဒရုန်းနဲ့ပုံလီလုံးချပြီးတိုက်ခိုက်ခဲ့တာပါ။ အဒီတိုက်ခိုက်မှုမှာဒေါ်လာရင်းအင်အားစုပူးပေါင်းတပ်ဖွဲ့ဘက်ကထိခိုက်မှုတစ်စုံတရာမရှိဘဲအောင်မြင်စွာဆုတ်ခွာနိုင်တယ်လို့အတည်ပြုထားပါတယ်။ဒေသခံတွေရဲ့ပြောပြချက်အရမော့ပလင်ဂိတ်တိုက်ခိုက်ခံရပြီးနောက်လူနာတင်ရင်တွေစစ်ဆေးရေးဂိတ်အတွင်ဝင်ရောက်သွားတာတွေရှိပေမဲ့ထိခိုက်သေးဆုံးမှုအခြေအနေအသေးစိတ်ကိုတော့မသိရဘူးလို့တန်လင်တိုင်းကိုပြောပြပါတယ်။ 330ကျော်တပ်ဆွဲနေထိုင်တဲ့မုတ်ပလင်စစ်ဆေးရေးဂိတ်ဟာခရီးသွားပြည်သူတွေစီကနေငွေကြေးတောင်းခံတာမကြာခဏဆိုသလိုဖမ်းဆီးစစ်ဆေးတာတွေလှုပ်ဆောင်နေတာပါ။ပြီးခဲ့တဲ့ဧပြီလအတွင်းမှာလည်းမုတ်ပလင်စစ်ဆေးရေးဂိတ်ကိုတော်လိုင်းအင်အားစုပူးပေါင်းတပ်ဖွဲ့တွေဘက်ကတုံ့ကြိမ်တိုင်တိုင်း drone နဲ့ပုံချတာလက်နက်ကြီးနဲ့တိုက်ခတ်တာတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။နိုင်ငံတကာသတင်းကိုဆက်လက်တင်ဆက်ပေးပါမယ်။ လူပေါင်းနှစ်သိန်းခွဲတေဆုံးခဲ့ရတဲ့ပြည်တွင်းစစ်နှစ်ခုအဆုံးသတ်ပြီးတဲ့နောက်နှစ်ပေါင်း20ကျော်ကြာမှာလိုင်ဗီးရီးယားရဲ့ပထမဦးဆုံးဆေးရုံစုမှုတရားရုံးဖွင့်လှစ်ရေးအထူးအမိန့်တရက်ကိုသမ္မတဂျိုးဆက်ဘွာခိုင်ကလက်မှတ်ရေးထိုးအတည်ပြုလိုက်ပါတယ်။ထောက်ကိုရာ83ခုနှစ်ကနေ2003ခုနှစ်အထိဖြစ်ပွားခဲ့တဲ့ပြည်ပခါတွေမှာအစုလိုက်အပြုံလိုက်တပ်ဖြတ်မှုပရင်းကျင်းမှ
ဒီနေ့ကတော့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 
Liberia သမ္မတရဲ့လောက်ရဟာရဲရင်နဲ့တမိုင်းဝင်လောက်ရဖြစ်တယ်လို့အမေရိကန်ကပြောကြားပြီးတရားရုံးကိုထောက်ပံ့ကူညီမယ်လို့ဆိုပါတယ်အမန်တရားဖော်ထုတ်ရေးနဲ့ပြန်လည်ရင်ကြားစီရေးကော်မတီကိုလိုင်ဗီးရီးယားအရင်သမ္မတအယ်လန်ဂျွန်ဆန်တာဖီက2006ခုနှစ်မှာဖွဲ့စည်းခဲ့ပြီးမြတရားရုံးတော့မဟုတ်ခဲ့ပါဘူး2009ခုနှစ်မှာကော်မရှင်ကစစ်ရာဇဝတ်မှုဆွဲချက်တင်နိုင်တဲ့လူပုဂ္ဂိုလ်စာရင်းကိုဖော်ပြခဲ့ပြီးမြအရေးယူဆောင်ရွက်မှုမရှိခဲ့ပါဘူးလိုင်ဗီးရီးယားမှာစစ်ရာဇဝတ်မှုကျူးလွန်သူတွေတယောက်မှယုံတင်မခံရပေမဲ့ကျူးလွန်သူအချို့ဟာအခြားနိုင်ငံတွေမှာတော့အရေးယူခံခဲ့ရပါတယ်သမရာဟောင်းချားလ်စ်တေးလာဟာဆီယာစမှုဆွဲချက်နဲ့ဗြိတိန်နိုင်ငံမှာထောင်ဒဏ်250ကြာခံနေရပြီမဲ့အဲ့ဒါကအိနီဂျင်စီရီယာလီယွန်ကပြိပခါမှာသူပါဝင်ခဲ့တဲ့အခမ်းအခဏာကြောင့်ဖြစ်ပါတယ်။တနင်္လာရက်နောက်ဆုံးရသတင်းစုစည်းမှုပေါ့ကတ်အစီအစဉ်ကိုတော့အပတ်စဉ်အင်္ဂါကြာတာပတိစနေနေ့ညနေ6နာရီခွဲအချိန်တိုင်းမှာနှာတော်တာဆင်နိုင်ပါတယ်။တနင်္လာရက်သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တနင်္လာရက်ရဲ့ website စာမျက်နှာတနင်္လာရက် application တို့မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်။တနင်္လာရက်နောက်ဆုံးရသတင်းထုတ်လွှင့်မှုကိုနှာတော်တာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။